Eti bawa yuk. Purida bawa yuk. Ajang di upido. Teloka lung. Pipian nipu. Luloka. Naloka. Traisan loka. Tia dan pipian nija. Ki bawa yuk chau. Telau tadi kau ne bawa yuku. Indriya pisilu kaya horo mamuku. อินทรีย์โลดาโหราอินทรีย์ญาติสีเดมาတော့ဒီဘာဝရုပ်နှစ်ခုမပါဘူးဘာဖြစ်လို့တုံးလို့ဆိုတော့သူကြောင့်ဖြစ်တဲ့ဓာတ်ရဲ့အကျိုးပေးကယောက်ျားပုံတန်းတန်းမိန်းမပုံတန်းတန်းယောက်ျားဟာအမှုရာမိန်းမဟာအမှုရာဓာတ်တွေသူကတဲ့ရဲ့အကျိုးပေးတဲ့အဲတရားတွေ ဒါအဲ့ဒီအကျိုးပေးကမမှန်ခင်ဘူးယောက်ျားဖြစ်ပေမဲ့တခါတခါမိမ့်မလို့မိမ့်မရအမှုအရာတွေကရှိနေပြန်ရောမိမ့်မှဖြစ်ပေမဲ့လို့ကြံကြံတန်တန်ယောက်ျားအမှုအရာအပြောအဆိုအနေထိုင်ဖြစ်နေပြန်ရောအဲ့ဒါလို့သူ့အကျိုးကမသေးချာလို့အိန္ဒြိယပစ္စည်းတွေမှာတော့သူတို့နှစ်ပါးမပါဘူး ဒါကဘုဒ္ဓတရားဟောတော်မူတဲ့ပစ္စည်းဆိုတဲ့တရားတွေဒါသေချာတာကြီးပဲမသေချာလို့ရှိရင်ဒီပစ္စည်းတွေမှာမပါလာဘူးအဲ့မတန်လောကကြီးမှာသင်ရှားနေတဲ့ဘာဝရုပ်နှစ်ခုဟာအိန္ဒြိယပစ္စည်းတွေမပါတာဒါတတိထားတော့အဲ့ဘုဒ္ဓတရားအမတန်သေချာတယ်ဒီပထမပစ္စည်းဟာအလွန်ကိုသေချာတယ်ဒါပြောနေတဲ့အကြောင်းအရာတွေဟာဘုန်းကြီးရဲ့လက်တန်းတွေမဟုတ်ဘူးဒီအမှန်ကို ဒီရှိနေတဲ့အကြောင်းအရာတွေခွန်ကြီးအဲတရားတော်အရာပြောနေတာဖြစ်တယ်။ဒါတော့မနေတော့ကဒီဘာဝရုံနှစ်ခုကြောင့်ဒီဖရာအလောင်းတော်ယမကြီးတောင်မှဒီလောကအလိုက်ပေါ်လေဆွဲလန်းရသေးတယ်။ဒါဒီပြင်ယောက်ျားမိန်းမမပြောပါနဲ့။ဒီပါရမီရှင်ဖြစ်တဲ့အမျိုးသမီးတွေရတ္တရာတို့အလောင်းတွေ ဘုရားအောင်များစွာကသူဖရာအောင်ပေါ်မှာဆွဲလန်းလာခဲ့တာပဲဒါတော့ဒီဆွဲလန်းမှုကတော့အဲတယောက်တယောက်ကိုအရေးပါမှုကတော့ဒါကထုံးစံဖြစ်နေလို့ထားပါတော့အဲ့ဒီအရေးပါလွန်းလို့မှုတေဂာနိဆွဲလန်းမှာကြောက်ရတယ်တေဂာနိဆွဲလန်းလိုက်တော့ဘာဖြစ်သွားလဲငရေကြသူကြတယ်တရိစံဖြစ်သူဖြစ်တယ်ပိဋ္ဌာဖြစ်သူဖြစ်တယ် အဲ့ဒါကသိကြောက်ရတယ်။ဒီတော့ဒီလိုမကြောက်ရအောင်ဟာသူတော်ကောင်းအဖြစ်ပါစေသူတော်ကောင်းဖြစ်အောင်ကြိုးစားကြပါ။တို့တနေ့နေ့မှာခွဲကြရမယ်ခွဲတဲ့အခါကိုယ်ကံနဲ့ကိုယ်သွားကြရမယ်ဒါဟာအမတန်ကိုဒီနှစ်နှစ်ကာကစောစောကပြင်းစင်ထားရပါတယ်။အဲတိလာတွေတို့စောင့်ရပါမယ်။အနေစမမြဲတဲ့အသေးပဲကိုတို့စဉ်းစားထားရပါမယ်။ ဘယ်ဘဝမှမမြဲဘူးတမျိုးပြီးတမျိုးပြောင်းနေကြရတယ်ဆိုတာစဉ်းစားရပါမယ်စဉ်းစားထားရပါမယ်ဒါကြောင့်ဒီဆွဲလန်းတဲ့အတန်းဆွဲလန်းတဲ့အပိုင်းကိုမဆွဲလန်းတဲ့ဆိုလို့ကမဖြစ်ဘူးအဲ့ဒီအဆွဲလန်းရော့သွားအောင်သေကာနိအတိဆွဲလန်းမနေအောင်စောစောကဒီခတ်ခွာခွာကလေးခတ်ခွဲခွဲကလေးဒီလိုနေပြီးတော့တရားကလေးကနောက်ကလိုက်နေရပါတယ် အဲ့ဒီတရားမလဲပဲဒါနမစွမ်းဘူးဒီသီလစွမ်းတယ်ဘာဝနာစွမ်းတယ်ဒါကြောင့်ဘုန်းကြီးကဒီပဋ္ဌာန်းပစ္စည်းဟောရာကလောကအကြောင်းအရာတွေစုံစုံလင်လင်ဟောပြီးတဲ့အချိန်မှာဒီဘာဝနာမပါလို့မဖြစ်ပါဘူးဘုန်းကြီးဒီဘာဝနာကိုလည်းဘုန်းကြီးဆက်သွယ်ပြီးတော့ဟောရပါမယ်ယခုဇာနာပစ္စည်းကိုဘုန်းကြီးနည်းနည်းပြောပြမယ် ဇာနာပစ္စည်းကိုဘုဒ္ဓမြတ်စွာကဇာနေကာနိဇံအင်္ဂါ၅ပါးတို့သည်ဇာနာတံပြုတ်တကာနံဇာနှင့်တံပြုတ်ဖြစ်ကုန်သောဓမ္မနာစတရားတို့အားလည်းကောင်းတံသမုဒ္ဌာနာနံထိုဇာနာတံပြုတ်ပစ္စည်းတို့ကြောင့်ဖြစ်ကုန်သောရူပနာစစိတ္တစာယုတ်တို့အားလည်းကောင်းဇာနာပစ္စည်းနာဇာနာပစ္စည်းအတ္တတိဖြင့်ပစ္စယောအကျေစုပြုသည်ဟောသည်ဖြစ်၏ ဗုဒ္ဓမြတ်စွာကပစ္စယနိဒေသမှာ ကောတော်မူထားပါတယ်။
ดาโลชิเสียรอมะกะพ่อนี่โดยชิเสียรอมะกะแลเอ้มะตังอถกถาเสียดีเดกะสาพี่รอชิเสียรอมะกะแลเอ้มะตังจิโยเสียจ้องเลยสานะโซเดสกะกะซุซุไส้ไส้ชุเดตามาเมียงเราไม่หอกกูเมียนพี่เห็นซุซุไส้ไส้ชุตามาจ้ายงเราไม่กะกูจ้าพี่เห็นซุซุไส้ไส้ชุ ตามาด้วยยงเราไม่กล้าพูดด้วยโลจิเห็นสู้ๆไส้ๆสู้ไส้ปิ๊ดติเลยเดี๋ยวหาอยู่ติรอดิดิสานะปิสิยะตัตติกะย้อๆมีหยงจ้าหยงด้วยหยงเนี่ยไม่กล้าพูดสู้ๆไส้ๆจี้โกชุดัดเตตัตติสิเดดาก็อุปมาเบลูปะจาดงรู้สู้รอติเป็นบ่มาแต่ตั้วเดตูกะสู้อ่ะเมียนเลยกูไม่เบลูเฮ้เบเนียนเบลูเฮ้ตูกะเมียนบิ ออกกะหลูတွေကိုအဲဒီလိုဖြစ်နေတယ်ဟဲ့ဒီလိုမြင်နေရတယ်ဟဲ့အောက်လူတွေကိုပြောတယ်တောင်ပေါ်တက်သွားတဲ့သူကတောင်ပေါ်ရောက်နေအမြင်ကကျဲလာလေတောင်ပေါ်ရောက်လေအမြင်ကကြီးကျဲလာလေအောက်လူတွေကိုပြောတယ်ဟဲ့ရေတွေဘယ်လိုစီးနေတယ်စစ်ပင်တွေကဘယ်လိုကြီးကောင်းနေတယ်နဲ့အဲ့ဒါအောက်လူတွေကိုသူမြင်တယ်လို့မြင်အောင်ပြောတယ်သူရှုတယ်လို့ရှုအောင်ပြောတယ်အဲ့ဒီဇာနာတတ္တိကလည်းပဲ ဒီဇာနာကဝိတ္တဝိสารပိတိသုခဧကတ္တလို့၅ပါးရှိတယ်ဆိုင်အင်္ဂါ၅ပါးလို့ခေါ်တယ်။ဒါကုသိုလ်ဘက်မှာလည်းရှိတယ်အကုသိုလ်ဘက်မှာလည်းရှိတယ်။ဘုရားရဟန္တာဖြစ်တဲ့အခါအဖြာကတမှာလည်းပဲရှုเสียရှိတယ်။ဟိုနိဗ္ဗာန်တော်များရှုပြီးတော့ဘုရားရဟန္တာများနေလိုက်တာသိပြီးတော့သူ့စိတ်သာပဲ။ဒါကြောင့်ဒီဒီပြပင်တောင်မူမှာတက်တဲ့သူကအောက်လူတွေကိုရှုကြလို့ပြောတဲ့ကဲ့တို့ ဒီဝိတ္တဝိสารစတဲ့ဆိုင်းငါ၅ပါးကသူနဲ့ရှင်ဘက်ဖြစ်တဲ့တံပြုတ်တရားတွေကိုရှုရှုရှုတို့ရှုသလိုရှုတို့ဆုဆိုင်သလိုဆိုင်တခါသူတို့ကြောင့်ဖြစ်တဲ့စိတ်တစားယုတ်ကအဲတို့ဆုဆိုင်တဲ့နေရာမှာသင်တို့ကပါဝင်မရှိပါဝင်မရှိတို့ရှုသလိုပဲသင်တို့ကမရှုတတ်ပေမဲ့အဲတို့နေတဲ့နေရာတို့ရှုတဲ့အာယုံမှာသင်တို့လည်းစိုက်နေပါစီလို့မပြောတော့လဲပြောတဲ့ကဲ့တို့ သံပြုတ်တရားတို့ကိုရှုစေတတ်တဲ့တတ္တိမိမိတို့လည်းရှုတယ်အဲသံပြုတ်တရားတို့ကိုလည်းရှုစေတတ်တယ်ဆိုတဲ့တတ္တိကိုဇာနာပစ္စည်းလို့ခေါ်တယ်လို့ရှင်းစရာတော်များကဇာနာပစ္စယောသစ်ပင်တောင်မူတတ္တသူတိအောက်လူတို့အားပြောသည့်လာတို့နှစ်ပါးယုံနံသဟဇံအားရှုစားစေခြင်းဟူသောတတ္တိတို့ဖြင့်ကျေဇူးပြုတတ်သောဇာယင်္ဂ၅ပါးပစ္စည်းတရားသည် อธิปุคคตตวะตุงะมโนเตยะตโบธะทินชาสิบาลีตะกาอิติอีโตโหติณตันตัพพิญญุตาญันโตตาภิญอุสวาจะนะตีปิมะละยิงญะลาเวเนติเสโรมุตะตอมยัสวะพะยาโกวันตามิโกณโณทุ่มหวังบุงโดมั่นฤชีมวนโทมนาปะนาญุโจและอุโมฤชีโคกะโดบาอิพะยา ဒီမေတ္တာကဇံဆိုလို့ရှိရင်ဟိုအမတန်အထက်တန်းကြတဲ့အဲရူပဝဆရဇံစိတ်တွေအရူပဝဆရဇံစိတ်တွေလောကုတ္တရာဇံစိတ်တွေတလောက်ပဲနားလည်ကြတယ်မှတ်ဖူးကြတယ်ယခုဒီဇာနာပစ္စည်းကမဟုတ်ဘူးအကုသိုလ်စိတ်ထဲမှာလည်းပဲ ဒီဝိတ္တဝိสารတွေကဘာနေတာဖြစ်တော့အကုသိုလ်မလဲပဲစူးစူးဆိုက်ဆိုက်ရှုအမတန်စွဲစွဲလန်းလန်းရှုဒါဆိုဒီရှုဆိုတဲ့ဥစ္စာဟာအဆမ်းမဟုတ်ဘူးဝိတ္တကဒီအာယုံကိုကြံပြီးတော့နေလိုက်တယ်ဝိสารကဒီအာယုံကိုထတ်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 ပြီးတော့အာယုံပြုတ်နေတယ်ပီတိကအဲ့ဒီအာယုံကိုအမတန်နှစ်သက်ပြီးတော့နေတယ် ทุกข์ก็ไอ้อายุเนี่ยอยถาก็คันษาไปแล้วชำนาญนี่แหละเอกกตาโซ่แต่ตมะริก็ไอ้อายุบนมาไส้ไปแล้วนี่ปี้นี่แหละถ้าโกชุเลยลูกขอล่ะだจ่องดิเลดี้เสียတော့พระอาจารย์ก็ไส้ๆซู้ๆอทุเมียนเมียนชุอาตังสังหุขอตะดาเตชินเนี่ยไส้ไปแล้วชุเลยโซ่แต่ตุเมียไม่รู้เนาะดิวิตตตุวิสาระโตเว้ย ဖုန်ကြီးတို့ကတော့ရှင်းပါတော့ကောအကုသိုလ်မှာပြောမယ်လေအကုသိုလ်မှာမနေတော့ငါအဆက်ပဲ
ตะยอมเนี่ยตะหยอกกูที่ขึ้นมินตวยราพี่รอหนีพี่โหลสู่တော့မျက်စိနဲ့မြင်နေတော့လဲသူ့ကိုပဲကြည့်စိုက်စိုက်စူးစူးကြည့်ဒီဘမ္မငါချမ်းငါလေးပြီးပြီးပြောပြောအကြည့်မဟုတ်စိုက်စိုက်စူးစူးကြည့်ဝိတ္တနဲ့သူ့ကိုကြံစီပြီးတော့ကြည့်နေသူ့တခြားသွားလို့ရှိရင်ဝိတ္တနဲ့ကြံပြီးတော့နေဒီအာယုံပဲကြံနေတယ်စိုက်စိုက်စူးစူးကြံ အဲ့ဒီဝိတ္တနောက်မှာဝိสารကလိုက်ပြီးတော့ထက်ကဒီအာယုံကိုမပြောက်အောင်အာယုံပြုတ်နေတယ်ဘုန်းကြီးတို့မတော့သိရှင်းနေတာပဲအကုသို့နဲ့မှာအဲဒီအိမ်သူအိမ်သားချင်းဟာဒီသဘောရှိနေတာပဲဘုန်းကြီးကတော့ရှိပါစီပဲပြီးတော့မှတရားနဲ့လိုက်ပါသမင်းကောင်းအင်းကောင်းစတဲ့ဥစ္စာဟာစပါစီအဲပြီးတော့မှအစာကြည်စေကလေးနဲ့ ဖြေပါမစားနဲ့လို့လူမပြက်လိုက်ပါနဲ့သူအင်မတန်စားကျင်တာစပါစီပြီးတော့အစာကြည့်စေကလေးနဲ့ဖြေပေးပါအဲ့ဒီသဘောမျိုးပဲခေါင်းကြီးကလောကကြီးထဲမှာသမီးခင်မွန်းတို့လို့ဖြစ်နေရင်စိုက်စိုက်စူးစူးရှုပ်ပြီးတော့နေသလိုပဲတယောက်တယောက်အင်မတန်ပြင်နာမှသဘောကျတယ်လောကကြီးဒါမှစိတ်ချမ်းသာတယ်အဲ့ဒါဟာမှအိမ်မှာချမ်းသာတယ်ဒါကြောင့် ไส้ใส่ซูซูชุเดะโซเดะองค์ษาหาอสัมผุบบะกูรูปายุงเอ็งดูเอ็งตาเยรูปายุงอัจฉินจินจีโลไส้ช้ําตาเดกูชูโลปิติภิโลเน็ดเดโลเอ่ดิมาไส้ช้ําตามูคันซาเดตุกะภิโลอะแกเยญัตนาล้วตาโลชิยตู้อาจารย์กูจันซีโลสาละใต้เปียวดาใต้เปียวดาเวดีอาจารย์นี่ค่ะวิโยกะไตงาระตะโซเดองค์ษาก้วเดะอะคามา ဒီကတွတ်တွတ်နဲ့ပြောနေတာသူ့အကြောင်းကြီးပြောနေတာပဲဒီဇာနတတ္တိတင်ခွန်ကြီးတို့ကသိတာမဟုတ်ဘူးဟောအလင်းငါကျန်းကကွဲတဲ့အခါမှာဒီသိင်္ဂါရတသဟာဘယ်လိုဖြစ်နေတယ်ဆိုတာအဘိလာဘောတ္တာစိန်တာတို့သူ့အကြောင်းပြောနေတာမရှိမဆိုင်မဲ့တခါလေသူ့အကြောင်းလာပြောနေတယ်အမေဖေကငေါ့ချင်ငေါ့တယ်ပြောမလို့စမ်းမနဲ့တခါလေးဟင်ဒီအမေဖေကနားလဲမလဲပဲနဲ့ဒီ သူအကြောင်းလာပြောနေတယ်မပြောရလို့ရှိရင်သူ့အကြောင်းကြံပြီးတော့အာယုံယူနေတယ်အဲ့ဒါကိုအရသာတစ်ခုပါတဲ့ဒါကြောင့်အကုသို့မှဒီဇံစိတ်နဲ့ရှုပ်နေတဲ့ဆိုပါတော့ဇံဝင်စားနေတဲ့မိရှိတယ်ဆိုတာကိုနားလည်ကြပါတော့နော်အကုန်လုံးတခါတလေပွဲကြည့်ရင်စူးစိုက်ပြီးတော့ရှုပ်နေတယ် ပွဲကြည့်ရင်အပန်းကိုဆူဆိုက်ပြီးတော့နားထောင်နေတယ်အဲဒီလိုအာယုံယူပုံတွေကဒီဆူဆိုက်တဲ့သဘောကြီးပဲဒီတော့ကိုအကုသို့နေရာမှာအလုံးဒီလိုတတ်တည်ရှိတယ်လို့သိရင်တော့ပါပြီလေကုသို့ပဲလိုက်ကြစို့ကုသို့အရာကြတော့ဒီဘုရားကုံတော်အာယုံပြုပြီးတော့နေစိုက်စမ်းပါဘုရားကုံတော်ကို ခုနကကိုချစ်တဲ့အာယုံစိုက်တလောက်များစိုက်ခဲ့လားလို့ကြည့်ကြစမ်းပါဘုန်းကြီးတို့ကဖရာကုံတော်ကိုအာယုံစိုက်နဲတယ်လို့ကိုထင်နေတယ်ဒီဖရာကုံတော်ကိုအာယုံပြုပြီးတော့နေရတဲ့အချိန်မှလေဝိတက်ကလည်းဒီဖရာကုံတော်ကိုကြံစည်လို့ဝိစာရကလည်းဖရာကုံတော်ကိုထတ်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 ပြီးတော့အာယုံပြုလို့ ปิติก็แลเน็ดเลยโหลพระองค์เนาะอายุอยู่ยินปิติดิผิดโหลตะแกก็ปิติผิดนี่ล่ะตะแกก็เน็ดเน็ดนี่ล่ะคนน่ะก็ดิอกุโตเนมาไส้ดุโหลเวพระองค์เนาะอายุอยู่พี่รอไส้ไล่พี่สมัยปิติก็ผิดโหลอมตะเน็ดเลยไอ้ปิติผิดแต่เฉยมาอมตะทุกข์ชื่อเดโกอมตะทุกข์ชื่อเดไอ้ทุกข์ชื่อดิอายุก็ไม่ขวาวอีกกะกะตาจาพี่รอตมะริยาโหล พระอายุอายุปิบุงนี่ล่ะพุ่นนี่ก็ดิบาตาจาปกกฎฤตรุพระอายุปิบุงตื้อมิจักมาบ่ถ้าเราไส้ดุเอ้ตะคาตะเลเนี่ยตั้วยินลายินเนี่ยตองมาตรุฤมัมมะยาพี่รอตรุพระก็อายุปิบุงก็ไส้ดิไล่ตะเอ็ดดา ဇံပဲဇံတရားပဲဖြစ်နေတာပဲစိုက်လို့အဲပြီးတော့သူတို့ဝတ်ကြောင်းနေများမှာညှိလို့စိုက်ပြီးတော့နေလိုက်ကြတာ
ကုသိုလ်ရတယ်မရဘူးဆိုတာကတော့အာယုံမှန်မှန်ရပါတယ်စိုက်တာကတော့စိုက်နေတာပဲအာယုံယူနေပုံကတော့အင်မတန်ကိုအားရတရားကောင်းတယ်အင်မတန်စိုက်ပြီးတော့နေတာပဲဒါတော့ဘုန်းကြီးကဘုန်းကြီးတို့တရားနဲ့ဟိုသူတို့ကိုကြည့်လိုက်တော့အာတဘာဝသိကြတာပဲကုသိုလ်ရတာမရတာဘုန်းကြီးပြောတာမဟုတ်ဘူးနော်ဒီအာယုံကမှန်မှန်ကုသိုလ်တော့ရတယ် ကိုခုနကစောစောကပြောတယ်မို့လားအကုသိုလ်နေမှာလဲစိုက်ပါတယ်လို့ပြောကြတယ်မဟုတ်လားဒါကြောင့်မို့လို့စိုက်လို့သူတို့ဟိုကြောင့်နေမြတ်မှာတဲ့ပရိသတ်တွေစုပြီးတော့များစိုက်အာယုံယူနေလိုက်တာဘလောက်ကောင်းလဲဘလောက်ကောင်းဒီအသွမ်းနဲ့အမှန်တည်းဒီတော့ကလောကကြီးတဲ့မှာတဘာဝနော်သူများ ဒီလှတာကိုမြင်လို့ရှိရင်ကိုယ်အိမ်ကမလှရင်နည်းနည်းအဲမကျေနပ်ရှင်ဘူးဒါထုံးစားသူများလှတာကိုမြင်ရင်ကိုယ်အိမ်ကလည်းလှနေရင်အမှန်တန်ကောင်းဘူးဘုန်းကြီးတို့ဗမာများကဖျားဆိုရင်တွားကြည့်အဲရွှေရကုံကိုဖျားလူကြီးကမိမိတို့ရွှေရကုံကိုလှမ်းပြီးတော့ပြောကြည့် မဟာမြတ်မုနိဖရာလူကြီးကမိမိတို့မဟာမြတ်မုနိကိုလို့ဒီမှတ်ပြီးတော့ကြည့်ဖရာရှိခိုးလာတဲ့လူတွေဟာစိုက်ပြီးတော့အာယုံယူတာဘယ်နှစ်ယောက်လောက်များတွေ့လိုက်ကြတော့တွေ့ခဲ့ဘူးကြတော့ပတ်ဝန်းကျင်ကလည်းစူးစူးညံ့ညံ့နဲ့တခါတရံဖရာပွဲဆိုရင်ဂျုံတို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 င်နဲ့ပြီးတော့ရတဲ့သူကလည်းပဲသူ့အတန်ကိုအတန်ကိုဟစ်ပြီးတော့တခါတခါကြွားကျင်ကြွားတာပဲဒီနားမှာလေ ဘေးကကတ်တိုးတို့လေးဘုရားရှိခိုးမရလို့ကတ်တိုးတို့လေးခိုးနေတယ်ဘုရားရှိခိုးရတဲ့အတန်ကောင်းတဲ့သူကလည်းသူ့အတန်ကိုသူဟစ်တာပဲဒီနားမှာဘယ်မှလည်းဆုစိတ်တာဘုဒ္ဓံတို့တတိအာယုံဘယ်မှလည်းဆုစိတ်တာဘုန်းကြီးကဒီအတန်ပြေရှင်နဲ့ရှိမခိုးရဘူးလို့မဆိုလိုပါဘူးတခါတခါအတန်ထုံးပြီးတော့ဘုရားအာယုံယူနေတဲ့ဥစ္စာဟာအင်မတန်အရသာရှိပါတယ်အဲ့ဒါလို့အတွက်ကတော့ အတန်လဲထုတ်ရင်စိတ်ကလည်းစိုက်ရင်အရသာကိုရှိလို့ပီတိကိုဖြစ်လို့ဖရာဂုဏ်တော်တွေယောပြီးတော့အတန်ကျဲခြင်းဒါကသိစိတ်တဲ့ကိုယ်အိမ်မှမျိုးသိစိတ်တဲ့ဖရာရှေ့တော်မှမျိုးအဲ့ဒီအခါကျတော့ဒီအရသာပေါ်တယ်ဒီဇံအရသာပေါ်တယ်ဇံစိတ်ဖြစ်တယ်အဲ့ဒီအခါကျတော့အဲ့ဒါလို့ပုဂ္ဂိုလ်အတွက်ဘုန်းကြီးကဘလောက်မှဘာမှအပြစ်ပြောစရာမရှိဘူးအမှန်တန်ကောင်းတယ်အမှန်တန်ကောင်းတယ
ตะยาวแท้ตังฆาโรตะบาเด้เมตตาปุโลสิยินดินึกกะเล่ลุ้ดเด้สิยังบ่เล่ลุ้ดธรรมะบ่มันลุ้ดแฟ่นี่เอออาศัยยามานิจาเด้ตัตวะฤสิกะอายุปิ๊บพี่ดอจำมาจาบาสิชำมาจาบาสิสิกะอายุปิ๊บพี่ดอยกเปลี่ยนโลสิยินแลโตโตกะเล่ยกพี่ดอสุสายโลธรรมะเมตตาสัมผิดเด้เมตตากามาวสระสันเนาะ โอ้ดิรูปอรูปอรูปสัมยุญหมดเตะปุเมตตากามาวสระสัมผิดเตะแล้วเวตองแบกกูอายุขึ้นไล่เตะဆိုလို့ရှိရင်တောင်แบกกูစိတ်ကစိုင်းလို့တောင်แบกရမှာရှိကြတယ်အဲတတ္တဝါမြတ်တတ္တဝါမြတ်ရှင်းမှာကြပါစေချမ်းသာကြပါစေအဲ့လိုပေါ့အရဆယ်မျက်လားစုဆိုင်ပြီးတော့အာယုပြရပါတယ်ဒီအဝေရာဝန္တုစသည်အပြင်အကျယ်ကြီးရောပြီးတော့ စိတ်မပတဘာနဲ့မေတ္တာပို့တာကတော့မေတ္တာကိုမဟုတ်ပါဘူးစူးစိုက်မှုဆိုတာအဝေးကြီးမေတ္တာကိုမဖြစ်ပါဘူးဒီသာမန်ကလေးဖြစ်ရင်သာမန်ကလေးဖြစ်မယ်နည်းနည်းကလေးဖြစ်မယ်ဒီစူးစိုက်တာမဟုတ်လို့လေးလေးပင်ပင်မေတ္တာမျိုးမဖြစ်ပါဘူးဒါလေးကိုဒီနားလဲသိခြင်းတယ်လေဖုန်းကြီးတို့တရားတော်ကအမတန်တိကျရဲ့သားနဲ့လူတွေကဒီတိတိကျကျမလိုက်နိုင်လို့မို့ဖုန်းကြီးတို့တရားတော်ကိုအထင်သေးလို့ အဲ့လိုဖြစ်နေလို့မဟုတ်ဘုန်းကြီးကနေရာတိုင်းတိတိကျကျလိုက်ကြဆံမှာဒီဗုဒ္ဓမြတ်စွာကိုအာယုံပြုပြီးတော့စူးစိုက်ပြီးတော့ဒီတရားရသွားတဲ့ပုံကိုယ်တွေရှိပါတယ်တခါတော့ကမရှိတပါဒီဗုဒ္ဓမြတ်စွာပရိနိဗ္ဗာန်စံပြီးပြီနော်ခုအချိန်မျိုးလိုပဲခုအချိန်မျိုးလိုပဲစေတီတော်ကိုအမျက်စီလဲလို့စေတီရင်းပြင်းတော့ ခုအချိန်လို့ပေါ့တမျက်စီလဲလို့ဒီစေတီရင်ပြင်းတော့ပါဝင်ကြမှာတဲတွေခင်းပြီးတော့ထားတော့တမျက်စီလဲပြီးတော့ကြည့်လိုက်တော့တဲတွေကဖြူဖြူပွဲပွဲနဲ့သိစိတ်ကြည့်နူးတာလေအဲ့ဒီရင်သူဖရာအာယုံပြုပြီသက်တော်ထင်ရှားဖရာအစ်စ်ကိုအာယုံပြုပြီစေတီတော်မှာရှိတဲ့ဓာတ်တော်ကအခြေခံပြီးတော့သက်တော်ထင်ရှားဖရာကိုအာယုံပြုပြီအလုံးလုံးတာကစေတီတော်ရှေ့မှာစေတီတော်ကိုပူဇော်နေတာနော် သိက္ခာဘယ်ရောက်နေသလဲတက်တော်တင်ကြဗုဒ္ဓမြတ်စွာကိုရောက်နေပြီသိပြီးတော့တမာတိကြီးကြီးနဲ့ဧကဂတကြာကြာနဲ့ဇံဝင်စားသလိုစူးစိုက်ပြီးတော့နေတော့မှာမနက်ကတရားထုရသွားမှာစိုးလို့တခါတော့မြောက်ညိုကြီးရောက်ဆောင်ပြီးတော့ဒီလာတာပဲဒီတဲ့အာယုံပြောင်းသွားပြီမြောက်ညိုကြီးကြီးလိုက်တာနဲ့အာယုံပြောင်းသွားပြီဖရာအာယုံပြောင်းသွားပြီခနေ့တော့ဘာမှရှိတိုးလို့မရတော့ဘူးနောက်ပံတက္ကလာပြန်ရဲ့ တယ်လို့ပဲဖရာအာယုံပြုဒီစူးစိုက်နေကြတာစူးစိုက်ခွင့်နေတာစူးစိုက်နေကြတာဖရာတက်တော်ထင်ရှားမြတ်စွာဘုရားကိုအာယုံပြုလို့တော့ကြတော့မနက်ကလာပြန်နွားအူကြီးအောင်ဆောင်ပြီးတော့စေတီတော်အတဲရှောက်သွားခနေ့တမာတိပြက်ပြန်ပါပြီကြီးသားဓာတ်လောက်ကလေးနဲ့တမာတိပြက်တယ်နော်ဒီဖရာလူကြီးတွေရဲ့ဘုံတိုင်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 ကတော့မပြောနဲ့တော့ เออแล้วก็เลยตมาริเป็ดลงหมดสิตุ๊ดเด็ดลงไม่อยากบ่ได้นอกจากตัตติยะนี่จ้ะรอฉี่ตอกคุ้นๆเนี่ยอายุซู้ๆหลุดเดียวก็ดีแท้หยอดละเนี่ยตมาริเป็ดอย่างลงนี่ดีเนี่ยมาเดี๋ยวอายุซู้ได้ปุ๊บไม่ใช่บ่กูง่มานัญญะนอกเสร็จเลยล่ะลูกไม่ทีเนี่ยก็ซึ้งซ่าတော့มาโหปี้มานัญญะนอกเสร็จอ่ะตุ๊ดเด็ดอะเป็นมานัญญะล่ะรู้สรแล้วไม่เล่มมากูมูตาတော့ไม่เปล่ากูไต่นอกเสร็จตาเลยโหดเด้ ก็ใส่ไม่ถูกอะเนมานะหาไอ้ตะโกจี้ดาเลยโหง่ากูเลยพุทธะเมษวาเนี่ยปုံโดพันธุ์เส้นปะซ้ําบาอะกุฏุอ๋องเนาะไม่พันธุ์เส้นไหนกูอตอรอดูบาเลยก้องมีอตอตุตุพันธุ์เส้นปะซ้ํามาโดสรว่ามานะก็พันธุ์ปันเนี่ยตัวก็พญาปုံโดพันธุ์เส้นไปแล้วปะยอกูโหมานะจี้ไปแล้วจี้โยไปแล้วจี้ซะราคะโทสะโมหะไม่กินเนี่ยมานะปะเนี่ยปုံโดตองตะหลอกตับเป๋ดิเด ဒါကတော့သမောဟကင်းပြီးတော့မေတ္တာကရုဏာသမယုတ္တဉာဏ်တော်ဂုဏ်တို့ဖြင့်ထုံမွှန်းနေတယ်မြတ်စွာဘုရားဘယ်လောက်များသဗ္ဗေမလဲလို့တွေးပြီးတော့စိုက်ပြီးတော့ပီတိဖြစ်ဒုက္ခဖြစ်ဧကဂတာဆိုတဲ့သမာဓိကြာပြီးတော့နေရာကဖြစ်လာတဲ့ပီတိကိုအနိစ္စဒုက္ခအနတ္တလို့ရှုလိုက်တာတခါတည်းတရားဥဒိတဲ့ပြီးတော့ယဟန္တာဖြစ်သွားတယ်ကြီးစားတိတိဖရာရှိခိုးတာဖရာရှိခိုးတာဖရာပူဇော်တာ တိတ်တိတ်ဆိတ်ဆိတ်စူးစူးဆိုက်ဆိုက်ဆိုလို့ရှိရင်ယခုလည်းပဲတရားရနိုင်တယ်။ဒါကြောင့်ခွန်ကြီးကဖရာရှိတော်မှာတန့်ရှင်းကြပါ။တိတ်ဆိတ်ကြပါ။မိမိရဲ့အိမ်မှာဖရာကိုပူဇော်လို့ရှိရင်
ชุบๆป่วยๆเนี่ยไม่รู้ซอเป็นเนี่ยสร้างสรรค์ชินๆเนี่ยตัดดอกทีจะพญาศิษย์มามิมิย่องนี่ตะโลอติรู้ซอไล่จ๋าซ้ํามาเอ็มมะตันก้าวมาเด้ลูกเตกะตรงน่ะแหละธรรมดอกะเมนี่พุทธบาตาผิดพี่တော့ที่พญาติญูเด้กฤษดาก็อนุญโยธนี้เนี่ยญูล่ะญีญินไล่ตาตัดดอกทีจะพญากูช่วยญินไล่ตาตรุก็ที่น้อมมาญูย่าดาผิดတော့พญาอเสกกูไม่ช่วยไล่ย่าลูก စိတ်ထဲမခံကြည့်မခံတာဖြစ်နေတယ်။ဒါနဲ့ဓမ္မဒေါကမင်းကတော့အထက်တယူဇနာအောက်တယူဇနာနိုင်နာမှုလို့အောက်တယူဇနာအတွင်းမှာနေတဲ့ကာလနဂါမင်းကိုခေါ်လာပါတယ်။အသင်ဖျားကိုမြင်မှုလိုက်တယ်လို့ပြောတယ်။မြင်မှုပါတယ်။သူကကာလနဂါမင်းကတကဘာလုံးအသက်ရှိတာပါ။အဲကျုပ်ကိုဗုဒ္ဓမြတ်စွာရဲ့ရုပ်ပုံတော်ဖန်ဆင်းပြသမှာလို့ဆိုတော့ဒီသာသပလင်ပေါ်မှာခြေပြူအောက်မှာကာလနဂါမင်းကိုတင်းပြီးတော့ပ
ตัวเสร็จแล้วสวดเปียตั้วเสร็จเนี่ยสวดเปียที่หลุนๆนี้หลุนกองเนี่ยตาตนาတော့จีญูเลยဆိုရင်သူတို့မလဲပဲအကျိုးမရောက်ပါဘူးဒါနာတော့လည်းအကျိုးများပါလေခင်ဗျာจีญูများจีญูလို့ရှိရင်သိကောင်းမှာပဲလို့ဘုဒ္ဓမြတ်စွာကအဲအရှင်အာနန္ဒာကကြောက်တော့ဘုဒ္ဓမြတ်စွာကမခက်ပါဘူးအာနန္ဒာလို့ဆိုပြီးတော့စိုက်ပြီးတော့မေတ္တာပို့တော်မူလိုက်တာနောက်ခုနကဒီဓာတ်ဟာဘုမှာဘယ်လိုရောက်သွားတယ်တော့ဘုန်းကြီးမ
ผมอยู่ไล่แพ้တော့อนาคตเนี่ยลงไม่ได้ผู้นี้อ่ะพยาโหลเลยผู้นี้โหยากอ่ะมันน่ะสิมาได้ล่ะเออดิรออนันตาดิอหมุตะคู่ผิดโหลสิเองไอ้ดิอหมุไอ้ดิเนี่ยไปหยอดลงอย่างแม้ยอมตัวนี่โหลสิเองเนี่ยนอกกะดิอหมุตะตอกๆเนี่ยปาล่ะเลยแม้อหันนาโกว่าติงกาเมซาบัดโดปฏิตันตรังเสร็จเนี่ยเป็นဝင်แต่ดิยินเจ็บปิดาเส้นจองจี้ค่ะ ပါဝဉ္ဉေကကြားလာတဲ့မြားတွေကိုခါတွက်ပြီးတော့ရှေ့တက်တယ်လို့ပြောတဲ့။ငါဖျားလည်းပဲဖေးကမကြားကောင်းမနာတာပြောတဲ့စကားတွေကိုအကုန်လုံးခါတွက်ပြီးတော့ရှေ့တက်တော်မူမယ်လို့မေတ္တာကရုဏာရှေ့ထားပြီးတော့ဆုံးကကြွားတော်မူတာလေ။ဆဲတာပါပဲ။ဆဲပါပြည့်လို့ဆဲတဲ့သူကဆဲဆုံးလုံးတဲ့သူကလောက်ဆဲသားတော်မြိုင်သွားသည်ဒီလား။သားတော်မြိုင်သွားသည်လေ။ဆဲသားနေကတချို့ဆုံးလုံးသားကတချို့ ဆိုတော့တာရုဒံကတချို့ဆဲဒံကတချို့သာတော်မြင်သွားသေးတယ်အဲ့ဒါကြောင့်ဗုဒ္ဓမြတ်စွာကမေတ္တာကရုဏာကိုအမြဲဆုံးတော်မူပါတယ်ဒါကြောင့်ဒီမေတ္တာပို့တဲ့ဥစ္စာဟာတယောက်တည်းဖြင့်အကျဲကြီးဟစ်ပြီးတော့ပို့မနေပါနဲ့စူးစူးဆိုက်ဆိုက်ရှူးပြီးတော့ဒီကဇံဖြစ်အောင်လေမေတ္တာပို့လိုက်ကြဆမ်းပါအဲ့ဒီနီးလည်းပဲဗုဒ္ဓဘာသာမဟုတ်တဲ့သူများကမေတ္တာပို့ကြလို့ဆိုလို့ရှိရင်တိတ်လို့ငြ
ကိုကိစ္စတကိစ္စတွေပြောလို့အတုပမပါပါဘူးမပါပါဘူးမလိုက်မကောင်းလို့လိုက်လာကြဘုန်းကြီးတို့ဘုန်းတော်ကြီးတွေကလည်းဘယ်လိုဆိုတဲ့ဥစ္စာအဲသုတ္တန်သွားပြီးတော့ကြည်ကြဖို့လေဘုန်းကြီးကဘာမှပြောနေဘူးမလို့ပါဘူးဒီတော့ဒီဘုန်းကြီးတို့ရဲ့အတုပါရှုကလည်းအတုပါဘာဝနာကတကယ်ရှုရင်တကယ်ကိုတရားရလောက်တဲ့ဥစ္စာကိုအတုပါကိုတကယ်မရှုဘဲနဲ့ခုနကလိုဝိဇ္ဇာတန်ကြီးရှုပြီးတော့နေကြတယ်အတွက
อายุงกูปิ้วพี่รอเนลุชื่อยินแล้วเว้ยตูเตียป้องไหนล่ะเออตัวดาบังตะกะดากังขึ้นไหนน่ะเว้ยดิเออนอกหน้าก็แต่พี่รออนิจจทุกข์อนัตตะสัจจุปิอีตัวดาบังตะกะดากังอนาคังขึ้นไหนน่ะเว้ยถ้าจังกรรมฐานนี่ปอหล่นพุ่นนี่ดูกะโหดานุตติเนี่ยแหละ 9 กะเตียยะจาบีเนาะ อตุบาลเนี่ยเตียยะจาบีเนาะมรณานุตตินี่แหละเตียยะจาบีเอมตันทินชาได้ชินอานันดาเนี่ยเตียหาเลยบ้ามาแค่ด่าหมดกูชินอานันดาชินอานันดาสังเป็นมวยหินฉิดิละดีตัวสุดะกุฏฐะตะภาวนาเนี่ยเว้ยเตียนะลงต้วนนี่ล่ะ เตย่าย่าแม้เฉยมาแล้วกุฏฐตาภาวนาเนี่ยเว้ยเตย่าย่าผู้ยังอเปญเว้ยเส้นหยังจาวพี่รอนี่ล่ะเออสังเป็นมวยหญิงฉิดิละดีตัวดีหาเว้ยดาโกนะลงตวินพี่รอนี่ยาก็ล้นละวุริยะล้นนี่โหลเตย่าไม่ยาดาสู้พี่รออตวินวินพี่รอญองซองกะเล่บ่มาเล้ไล่แต่ซู้ยินเว้ยตะคาได้ยะหานาผิดละดาเว้ยพี่รอดิเตย่าดิก็แค่ตาบ่หุบกูแค่ตาบ่หุบกู เตย่าย่าบ่เตย่าดิเปี้ลุโพธิ์ญาณสว่าเล็ดแท้ตรงมาเลยดิยะหันတော့ตะบะหาอัตถิกะอายุโกณะลงทวนเลยสิเดอัตถิกะกรรมฐานสุดาแล้วอัตถุบะกรรมฐานบ่อายุสุอายุสุอายุสุณะลงทวนเนี่ยยากะตะนี่တော့ซ้นกันจั่วละเดซ้นกันจั่วละတော့ตะกะมะเดียวกะตุ๊ยอกจันเนี่ยยังผิดลุมิบะเองเปลี่ยนเมลุตูก็ลาลงมากูรอเล่เมญนาเนี่ยยีไล่เดกูอตันถั่วไปတော့ยีไล่တော့ ကိုယ်တော်လေးကကြိလိုက်ရင်ပဲသွားတယ်ကိုမြင်တယ်အထက်သွားကအထက်ပိုင်းအောက်သွားကအောက်ပိုင်းအကုန်လုံးငကိုကမှအထုအဋ္ဌိကကမ္မထံရှုနေတာဖြစ်တော့တခေါလုံးအယိုးစုပဲမြင်တယ်ယောက်ျားမိန်းမတောင်းမကွဲလိုက်ဘူးကိုနားဖယ်ပြီးတော့တရားနှလုံးသွင်းလိုက်တာယဟနာဖြစ်သွားတယ်နောက်ယောက်ျားကလိုက်လာတယ်အရှင်ဘုရားဒီနာမြတ်မိန်းမတယောက်သွားတာမမြင်ဘူးလားလို့ဆိုတော့မိန်းမလာယောက်ျားတော့မသိဘူးတကယ်အယိုးစုကြီးတော့
เออตีนโลกก็กองๆเลยวุบพี่တော့กรรมฐานอัธุชินเด้กองๆเลยวุบกระเดะกูก็โลภบ้าล่ะพี่ไม่ก้าวหน้าเนี่ยด้วยรู้สิยินโทษะขึ้นดิพี่ไอ้นี่เด้ก็โทษะอินทรีย์เปลี่ยนลงหมดที่เออสักคงตระเรตอดินตระเรตะคู่กูเปลี่ยนลงหมดอินทรีย์ก็ตํารดีล่ะเปลี่ยนบ่พี่ไอ้นี่ดอกตีนโลกก็เตยดีนี้เนี่ยเตยอัธุโลไม่อยากบ่ เออจุตุรเนเนกะลีมาไม่ไม่เลี้ยงอ่ะรู้สิเห็นเนาะไม่ณีตับผู้กรรมฐานอ่ะอัธุเนี่ยเนเนกะลีတော့เลี้ยงละอยากอุ๋มมาลูกเลี้ยงโลตาลูกเออนิสสาทุกข์เนี่ยเป็นเนมากรรมฐานไม่ป้องနိုင်ပါဘူးအရှင်ဖုရားวิฑาขาတို့တော့လွယ်လွယ်လေးเนี่ยกรรมฐานပေါက်ပါလားတဟာကဘာရမီကကဘာတသိမ်းဖြည့်ပြီးသားဖြစ်တယ် วิฑาขาเนี่ยใส่เนี่ยเฉยมาพระอาจารย์กูรมยะก็ตัดต่อทินชาสิเดเอตหากก็หลุเตี่ยวอมวยยะตะโลบ่ตะเทศตะเตี่ยวตะเทศอมวยยะบ่บ่แค่ตุ๊ตะตะเทศตะโกตะเทศตะเทศอมวยยะดาเบ้อะดิอะดิตุตะเทศตะเทศอมวยยะตะโลงาตะเทศဖြစ်ရှင်လို့ရှိရင်တော့တကြနှစ်ကြမူးဘွဲကစပြီးတော့စုရပါလိမ့်မယ်အဲ့လိုဆိုရင်အကြာကြီးကြပါတယ်ဒါကြောင့်วิฑาขาတို့တရားရတာတွေဘယ်နဲ့လုံမတုံတခါวิฑาขาတော့ဒါဘာဖြစ်ရတာနဲ့ဒီ
Nichai-la-zwa-sikho-gadoba-i-paya. Amen.